ရောင်းဆရာအဗီဒီဆရာလေးကပြောတယ်ဆရာလေးကပြောတယ်တတ်တင်တယ်တဲ့ဘာလို့ဆိုလို့ရှိရင်ကိုရိုနာရောဂါဒီတင်တာတော့တမျောက်ကြီးအဖြစ်ဘုသူသားတွေတွေ့ကြုံတွေဒီပိုင်းနဲ့မြင်နေအများကြီးဖြစ်ပေါ်လာနိုင်မယ်ထင်တာပေါ့နော်ကျွန်တော်လည်းဟိုကိုပိုင်မှာလည်းပြောမှဆိုလို့ရှိရင်တတ်ချင်တဲ့ဆန္ဒလေးတွေရှိတယ်ပေါ့နော်ဒါကြောင့်မို့တင်တန်းကိုသာပြီးတက်ဖြစ်ခဲ့တယ်ပြောမှဆိုရင်ကျွန်တော်တင်တန်းပြီးတော့ကျွန်တော်အလောတစ်ခုလာအတာပေါ့နော်ကျွန်တော်ပထမတော့ကျွန်တော်အလောကကိုပိုင်ဆိုတာကတော့ထိုက်ပြီးတော့ကြောက်တယ်မရေဘူးပေါ့တော့ဝင်လေးဆုံးပြောရမှဆိုလို့ရှိရင်ပြန်စဉ်းစားလိုက်တယ်ကျွန်တော်မှဒီ MVT ကအသွေးကြုံနေလဲဒီလက်စစ်ပိုင်းဆိုင်ရာကျွန်တော်မှရတာလေဒီစီပွားရေးပိုင်းဆိုင်ရာဆိုတော့ကျွန်တော်ကိုပြောမှဆိုလို့ရှိရင်ကျွန်တော်ကိုခွန်အားပေးတဲ့ပုံစံမျိုးလေးတွေကျွန်တော်ကရတာလေကျွန်တော်ဘာဖြစ်လို့မလုပ်ဖြစ်ရမလဲဆိုတော့ကျွန်တော်တို့ကြတော့ဘယ်လိုပြောဆိုရည်ဒီငွေကြေးထောက်ပံ့မှုဆိုင်နီးပညာပိုင်းဆိုင်ရာထောက်ပံ့မှုကိုပို့ပြီးအရေးကြီးတယ်လေအဲ့ဒါလေးကိုနီးပညာပိုင်းဆိုင်ရာထောက်ပံ့ပေးတယ်နောက်ပြီးဟိုဒီ EVDR ဆရာတွေကလည်းကျွန်တော်တို့ဒီနီးပညာပိုင်းဆိုင်ရာအဝေးကနေဖုန်းနဲ့ထောက်ပံ့ပေးတာလေး EVD ရောဒီအနာတင်နန်းရောပေါင်းဆက်ပြီးတော့ဟိုလုပ်ငန်းစပြီးတော့ထူထောင်နိုင်ခဲ့တယ်ပေါ့နော်ဟုတ်ကဲ့အသွေးဖော်ပိုင်းလေးတွေကအရန်ကိုပြောင်းလဲသွားတယ်ပေါ့သာမတင်ရတဲ့လူနဲ့စတင်ရတဲ့လူနဲ့အဲ့လိုပုံစံမျိုးလေးအတုံးနှုံလေးတွေကစကွာခြားမှုလေးရှိသွားတာပေါ့နော်ကို့မှာဒီစီပွားရေးနဲ့ပတ်သက်လို့ထူးခြားတဲ့အမြင်တွေဘုသူတတွေသင်္ကန်းစာစသည့်ကလေးကမေးမြန်းဆန်သက်လှုပ်ဆောင်ဆင်ခြင်ရမယ့်အပိုင်းလေးတွေပေါ့အဲ့ဒါတွေကစကျွန်တော်တို့ကသိမြင်လာတာပေါ့နော်စင်မဟာဗျူဟာခန်းကိုပို့ပြီးတော့နှစ်သက်တာပေါ့ဘာလို့ဒီမဟာဗျူဟာကြပြီးတော့စနစ်တကျလုပ်မယ်ဆိုလို့ရှိရင်လုပ်ငန်းတစ်ခုကပို့ပြီးတော့အောင်မြင်လာနိုင်တယ်ဆိုတော့အဲ့ဒီခန်းလေးပို့ပြီးနှစ်သက်ပါဘယ်လာကဘယ်ခုနှစ်ကကျွန်တော်ဒီအလုပ်ကိုကျွန်တော်လုပ်ခဲ့တယ်ဘလို့လုပ်ခဲ့တယ်အဲ့ဒီလုပ်ငန်းကဘလို့နေသားရှိခဲ့တယ်အာတာချက်အာနေချက်ကျွန်တော်အများကြီးကျွန်တော်တွေ့လာပဲလေနောက်ပိုင်းကြလို့ရှိရင်အမှန်မှားဆိုတာကျွန်တော်တို့ပို့ပြီးတော့သိမြင်လာနိုင်မယ်ခွဲခြားလာနိုင်မယ်လေနောက်သူတို့ရဲ့ဟိုခံစားခွင့်ပေါ်တော့သူစားအထောက်မှုလေးပုံမှန်ကြည့်ကျွန်တော်ကမှတ်တမ်းလေးလောက်တာပြီးတယ်စိတ်ပျော်မှလည်းကျွန်တော်အလုပ်ကတာသွားမယ်လေဟိုမှတ်တမ်းလေးလောက်တာတဲ့နောက်သူတို့ရဲ့ဟိုနားရဲ့ဟိုကျမရေးဆိုလို့ရှိရင်ကျွန်တော်ကတော့ဟိုအတတ်နိုင်ဆုံးပေါ့နော်သူတို့အတွက်ကိုကြည့်ပြီးတော့ကျွန်တော်စီစဉ်ပေးတယ်ပေါ့နော်ကျွန်တော်ရဲ့လုပ်ငန်းကတော့ကုညီရရတယ်လို့ထင်တယ်ပြစစ်မီဆိုတော့လေဟိုအလင်းပေးတဲ့အလုပ်တစ်ခုပေါ့နော်ဥမာကျွန်တော်တို့ဟိုမီးမရသေးတဲ့ဒေသတို့လူတွေကအပြီးလာလို့ရှိရင်ဟိုလက်ကုပ်တီးပြီးတော့အာယဝတရားဝမ်းတာကြတဲ့အဖြစ်မျိုးလေးတွေကျွန်တော်ကြုံမှုတယ်ကျွန်တော်လုပ်ပေးလိုက်တဲ့အလုပ်တစ်ခုကဒီပတ်ဝန်းကျင်ကိုလည်းကုညီရရတယ်လို့လည်းထင်တယ်ပေါ့နော်ဟုတ်ကဲ့